ဒီနေ့ကတော့ရန်ကုန်အနောက်ပိုင်းတက္ကသိုလ်သတင်းဆိုတဲ့သတင်းအမှတစ်ခုကိုပထမဆုံးတင်ဆက်ပေးကြပါမယ်။ အဲ့ဒီသတင်းကိုတော့ရန်ကုန်အနောက်ပိုင်းတက္ကသိုလ်သတင်းဆိုတဲ့ Facebook တက္ကသိုလ်ဒေးတွေဩဂုတ်လဆန်းပိုင်းပြန်လည်ဖွင့်နေမယ်ကိုဗစ်-19ကပ်ရောဂါကြောင့်ယာယီရဆိုင်ထားတဲ့ပထမနှစ်ဝက်ဆောင်မေးပွဲတွေကိုလည်းပြန်လည်ဖြေဆိုဖို့စီစဉ်နေကြောင်းသိရသည် ဒီလိုသတင်းအမှားတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးတော့အစိမ့်ပညာဦးစီးဌာနညွှန်ကြားရေးမှုချုပ်ဒေါက်တာတိန်ဝင်းနဲ့ဆက်သွယ်မေးမြန်းထားတာကိုလည်းအခုနားထောင်ကြည့်လိုက်ရအောင်ပါ။ဟုတ်ဘူးလို့အဲ့ဒီသတင်းအမှားတွေလေ။ကေကန်နဲ့ဂျွန်လိုင်း 28ဖွင့်ပါလေကျွန်တော်အစောကြီးကြိုတင်အကြောင်းကြားတယ်လေလက်ရှိမှာကိုဗစ်-19ကူးစက်ရောဂါဖြစ်ပွားနေမှုအခြေအနေတွေကြောင့်ကျောင်းတွေတက္ကသိုလ်ကောလိပ်တွေပိတ်ထားရပြီးဘယ်တော့ပြန်ဖွင့်မလဲဆိုတာကိုစိတ်ဝင်စားနေကြတာကြောင့်ဒီသတင်းအမှားရဲ့တက်ရောက်မှုကလည်းကြီးပါတယ်တက္ကသိုလ်ကောလိပ်တွေပြန်ဖွင့်မဲ့အချိန်နဲ့ပတ်သက်ပြီးသတင်းအမှားတွေထွက်ပေါ်နေတဲ့အပေါ်အမျိုးသားစီမံခန့်ခွဲမ
ကျွန်တော်ကအကုန်ကြည့်ဘူးတက်ကတူတွေပြန်ဖွင့်သေးနိုင်မှာမဟုတ်သေးဆိုပြီးတော့ကျွန်တော်ကြားထားရပါတော့ဒါမှမဟုတ်တရှင်ထဲမှာပဲအဲ့ဒရင်နေနောက်ဆက်ဒရင်ရအခုဆန္ဒပြောလို့ပဲအော်ကောလာဆမ်ပိုင်မှာပြန်ဖွင့်မယ်လို့ပြင်ကျွန်တော်က30တရက်နေကျွန်တော်က30တရက်နေမှာပြန်ဖွင့်မယ်ဆိုပြီးတော့သတင်းတွေအများကြီးတက်လာရပါတော့ဒါမှမဟုတ်တကယ်တော့ကျွန်တော်တို့သိရတဲ့လို့ဆိုရင်ဒါနောက်ဆုံး
ဒီနေ့ဩဂုတ်လဇန်မိုင်ပြန်လည်ဖွင့်လှစ်ဖို့စီစဉ်ဆိုတဲ့သတင်းဟာသတင်းအမှားတစ်ခုသာဖြစ်တယ်ဆိုတာကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။